ทีนี้เอบีละตรงเนี่ยทีนี้ชื่อมาตัวกันลงกันได้อปักก็ค้านได้เปลี่ยนไปแล้วจี้จังลงกันได้อปักก็ปฐมป่าเลยกามะโซนอัปปนาโซနှောင်းတာလေတောမနတတဟကုဇောနောတောမနတအပ္ပနာနှောင်းတယ်ဥပေက္ခတဟကုဇောနောဥပေက္ခတဟကုအပ္ပနာနှောင်းတယ်တခါကုသိုလ်နောကုသိုလ်နဲ့အောက်ဖို့သုံးခုနှောင်းတယ်ကရိယာနောကရိယာနဲ့အရဟတဖို့နှောင်းတယ်ဒါပါပဲနော်အဲ့ဒီအမှတ်ထားမိရင်ဒီဟိုနေ့ကပြလိုက်တဲ့32 72 86 ဖော်လို့ရသွားပြီအဲ့တော့မဟာကုသိုလ်သောမနတတဟာကိုညာနာတံပြုသောနှစ်ခုနော်ဒါမဟာကုသိုလ်ရှစ်ခုတည်းကပထမနှစ်ခုပါအဲ့ဒီနောင်နဲ့အပ္ပနာသော32ခုနှောင်းနေတယ်ဆိုတော့ဘာတွေနှောင်းနေနော်ရူပါဝဆရကုသိုလ်ပထမဇံဒုတိယဇံတတိယဇံသုတ္တဇံနော်သောတာပတ္တိမေပထမဇံဒုတိယဇံတတိယဇံသုတ္တဇံတဂရဂါမိမေထို့အတူအနာဂါမိမဲ့ထို့အတူအရဟတမဲ့ထို့အတူသောတပတိဖို့ထို့အတူတဂရဂါမိဖို့ထို့အတူအနာဂါမိဖို့ထို့အတူအားလုံးပေါင်းလိုက်တော့32ရမဟာကုသိုလ်ဥပိ္ပခာတဲ့နော်ဥပိ္ပခာတာကုံမဟာကုသိုလ်ညာနာတံပြုသောနှစ်ခုဒါကအပြာတည်းရောက်သွားပြီသူ့နောင်ဆိုတော့ကိုပါနှောင်းနိုင်နော်ဥပိ္ပခာလေးကြည့်လိုက်ပေါ့နော်ဥပိ္ပခာကုသိုလ်ရဲ့ပြီးတော့အောက်ဖို့သုံးခုရဲ့ကြည့်လိုက်တော့ရူပါစရဥပိ္ပခာကပင်စမဇံရရောပြီးတော့အရူပါစရဥပိ္ပခာကတော့၄ခုစလုံးရရောပြီးတော့သောတပတ္တိမေပင်စမဇံတဂရဂါမိအနာဂါမိအရဟတမေပင်စမဇံသောတပတ္တိဖိုးပင်စမဇံတဂရဂါမိအနာဂါမိဖိုးပင်စမဇံအဲတော့အားလုံးဘယ်လောက်ရသွားလဲ12ခုနော်ပြီးတော့တခါမဟာကရိယာသောမနတတာကိုညာနာတံပြုသောနှစ်ခုကရိယာသောနောသောကရိယာနဲ့အရဟတဖို့နှောင်းတော့မှာအဲ့တော့ကရိယာဆိုရင်ရူပါစကရိယာတွေကသောမနတယူလိုက်ရင်ပထမဇံဒုတိယဇံတတိယဇံသုတ္တဇံပြီးတော့ကိုမဲ့ကမရှိဘူးဖြူတဲ့ကဘာရှိလဲအရဟတဖို့ရှိတယ်နော်အရဟတဖို့ပထမဇံဒုတိယဇံတတိယဇံသုတ္တဇံအလုံးပေါင်းလိုက်ရင်ရှိခုတခါမဟာကရိယာဥပိ္ပခာတဟကုညာနာတံမြုပ်သောနှစ်ခုနောင်ဆိုတော့ဥပိ္ပခာတွေပဲကြည့်လိုက်စမ်းရူပါစကရိယာတွေကပင်စမဇံတစ်ခုအရူပါဝဆရက၄ခုဟိုးနောက်ဆုံးအရတဟုပင်စမဇံကတစ်ခုအလုံး6ခုရတယ်ဒါပါပဲနော်ခဲရင်တော့မဟုတ်ပါဘူးအဲ့ဒါရှင်းလုံးကတော့ဆရာကမပြောဘဲကိုယ့်အကူဖော်နိုင်ရင်လားစူပေးတယ်ပြောတာဟမ်ကောင်းပြီတဲ့ဒါကကာမောဇ္ဇောနောအပ္ပနာဇောနှောင်းပုံလေနော်ဝီထိတွေမှာကြည့်လိုက်တဲ့အခါမှာဟိုဇာနဝီထိကိုကြည့်လိုက်တဲ့အခါကျတော့ပရိကံဥပဇာအနုလုံဂုတ္တပုဆိုတာတွေ့ခဲ့တယ်မဟုတ်လားနော်ပြီးတော့ဇံပြီးတော့ဘဝင်ကြသွားအဲ့ဒီမှာဇံဆိုရင်ဘယ်ဇံကောက်ရမလဲเนาะအကယ်၍ तू ကပထမဇံဖြစ်ခဲ့ရင်ရှေ့ကကာမဇောကဘာတွေကောက်ရမလဲဆိုတာဒါဒီဇောနောင်ကာမဇောနောင်အပ္ပနာဇောနှောင်းနိုင်တဲ့ဟိုညှိပြီးတော့ကောက်ယူရမယ်เนาะအဲ့တော့ကိုဟိုအရင်တော့ပေးရတဲ့ဟိုမနောဒေါရဝီထီများဆိုတဲ့ပုံထဲမှာအောက်ဆုံးကမေဃဝီထီဆိုတော့မလို့ရသေးဘူးအရင်ပတ်တုန်းကပေးတဲ့ဇာရွက်ထဲမှာမနောဒွာရဝီထီများဆိုတာနော်မနောဒွာရဝီထီများဆိုတာမှာဟိုကာမဇောမနောဒွာရဝီထီတွေချခဲ့ပြီအပ္ပနာဇောတွေကလည်းပဲဇာနာဝီထီနော်ဒီမန္တတေခပြီးတော့တခါအဲမေဃဝီထီမချရသေးဘူးဟုတ်ကဲ့လားအေးအဲ့ဒီမေဃဝီထီလေးချလဲကြအောင်ဆိုနော်ဘာလို့ဆိုဒီစာမျက်နှာကုံတော့အောင်အဲ့ဒါမေဃဝီထီကလည်းပဲဇာနာဝီထီနဲ့ခတ်ဆင်ဆင်သွားတာပါပဲသူကလည်းပဲမနောဒွာရဝီထီပဲဒါကမေဃဝီထိကဘယ်ချိန်မှာကြာတယ်လဲဝိပဿနာကမ္မထာအားထုတ်လို့ဉာဏ်စဉ်အစစ်စစ်တက်သွားနော်တက်သွားလို့တရားဓုရတယ်ဆိုတဲ့အချိန်မှာဖြစ်ပေါ်တဲ့ဝီထိတဲ့အဲ့တော့
ปฐมาซงก็รอบวงก็โหวีธิอเปญเบกก็บวงท้าไล่เนาะนาวบวงก็สลณะนาวบวงกุปิสิดาพี่ยังบาล่ะมั้ยตัวมโนดวาระวีธิเอมโนดวาระเวสันโซบวงก็สลณะบวงกุปิสิดามโนดวาระเวสันพี่รอกามาซอซอ4จิงล่ะแกปริกันอุปสาอนุโลมกุตระบุกุตระบุปีราเนี่ยตะเปียนเนี่ยแม่เนาะแม่ไส้ดิจิงဖြစ်แม่ไส้ดิจิงဖြစ်ပြီးတော့နောက်ဖူไส้2จิงဖြစ်ပြီးရင်ဘဝင်ပြန်ကြသွားဒါဟာပါလဲမန္ဒပညာပုဂ္ဂိုလ်ရဲ့မေဃဝီရိမန္ဒပညာဆိုတော့ညံသိပ်မထက်ဘူးလို့ဆိုလို့လဲเนาะညံသိပ်မထက်တဲ့ပုဂ္ဂိုလ်ရဲ့မေဃဝီထီတဲ့။ကံပြန်ဆိုလဲစမ်းမအောင်ပါတော့။ဘဝင်္ဂဆလနာဘဝင်ကုပိစိဒာမနောဒရဝိဇံပရိကံဥပ္ပစာအနုလုံကုတ္တဘုမက်ဖူဖူနှစ်ကြိမ်ဟုတ်ပြီ။ဘဝင်ကြပါပြီ။နော်။ကံတိတ်ခပညာညံထက်တဲ့ပုဂ္ဂိုလ်ရဲ့မေဃဝီထီချလဲစမ်းပါတဲ့။ခုနလိုပဲရှိကဘဝင်တစ်ခုထားဘဝင်္ဂဆလနာဘဝင်ကုပိစိဒမနောဒရဝိဇံဘာလားမလဲဥပ္ပစာအဲပရိကံကြော်လိုက်နော်ပရိကံမပါဘူးဥပ္ပစာအနုလုံကုတ္တရဘူးမဲ့အဲဖိုးဘယ်နှချိန်ချမလဲ3ချိန်ချလိုက်ဒီမှာနော်ဖိုး3ချိန်ပြီးရင်ဘဝင်သွားပြန်ရောဟုတ်ပြီလားအဲ့ဒါမေဃဝီထီအဲ့ဒီမေဃဝီထီမှာမဲ့စောဟာဘယ်နှကြိမ်စောလဲတစ်ကြိမ်ပဲစောတယ်နော်ဖူစောဘယ်နှကြိမ်စောလဲနှစ်ကြိမ်လဲစောတယ်သုံးကြိမ်လဲစောတယ်ဟုတ်ပြီမလားအဲအဲ့တော့ကာမောဇာဇောကကဘယ်နှကြိမ်စောလဲ၄ကြိမ်စောတာရှိတယ်သုံးကြိမ်စောတာရှိတယ်နော်ပရိကံဥပ္ပဇာအနုလုံကုတ္တပုဆိုတာဘာတွေတော့ကာမောဇာဇောတွေနော်ညာဏတံပြုကာမောဇာဇောတွေကောင်းပြီဒါကဟိုမက်ပထမစရတဲ့ခါမှာဖြစ်တဲ့ဝီထိနော်နောက်ပိုင်းကျတော့ဖလတ်တမပါတိဝီထိဆိုတာလာလေဦးမယ်အဲ့ဒါတော့အသာထားကြအောင်ဆိုအဲ့ဒီမေဃဝီထိမှာတခုထူးတာရှိတယ်ဘာထူးတာတုံးဆိုတော့ရိုးရိုးအနေအဖင်ပြောမယ်ဆိုရင်ဝီထိတခုတည်းမှာပါတဲ့စိတ်တွေဟာအာယုံအတူတူကြီးပဲပစ္စုပန်ရူပယုံကိုအာယုံပြုပြီးတော့ဝီထိကြတယ်ဆိုရင်ဒီဝီထိထဲမှာပါတဲ့စိတ်တွေကဒီပစ္စုပန်ရူပယုံကိုကြီးအာယုံပြုကြတယ်အဲ့တော့ဝီထိထဲမှာပါတဲ့စိတ်တွေဟာတူသောအာယုံကိုယူကြတယ်ပေါ့နော်အခုဒီမေဃဝီထိမှာကျတော့အဲ့လိုမဟုတ်ဘူးပရိကံဥပ္ပစာအနုလွန်ဂုတ္တဘူးဆိုတဲ့ဒီကာမဝဆရဇောတွေကဘယ်အာယုံယူသလဲဆိုတော့တေဘူမကသင်္ခါရဆိုတဲ့အာယုံကိုယူတာနော်ယုံနံကိုအနေဆာတို့ကအနတ္တရှုတာဟုတ်ဒါဝိပဿနာခေါ်တာဟုတ်အဲ့ဒီဝိပဿနာဇောတွေအဲ့ဒီဇောတွေဟာပရိကံဥပ္ပစာအနုလုံကုတ္တပုဇာအဲ့တော့ဝိပဿနာဇောမှန်ရင်ဘယ်ကိုအာယုံပြုရမလဲဟဲ့ဝိပဿနာကနိဗ္ဗာန်မဟုတ်ဘူးတိဗုမကသင်္ခါရနော်ယုံနံကိုအာယုံပြုရတယ်ဝိပဿနာနိဗ္ဗာန်အောင်ပြုမဲ့ဖြစ်သွားပြီအာနေဦးဟဲ့ဟိုကုတ္တပုချန္တာနော်ပရိကံဥပ္ပစာအနုလုံဒီသုံးခုပြောတယ်ဒီသုံးခုကဘယ်ကိုအာရုံပြုလဲသင်္ခါရကိုအာရုံပြုလဲနော်တိဗုမကသင်္ခါရဆိုလိုတာကတော့ယုံဏ်တွေဖြစ်ပြက်အဖြစ်ပြက်တွေဟုတ်လားယုံဖြစ်အဖြစ်ပြက်ရှိနေတဲ့ယုံဏ်တွေကိုအနေစာတို့ကအနတ္တရှုတယ်အေးဂုတ္တရဘုကြတော့နိဗ္ဗာန်ကိုအာရုံပြုတယ်နော်ဂုတ္တရဘုကနိဗ္ဗာန်အာရုံပြုတယ်ဂုတ္တရဘုနောက်ကမက်ကလည်းပဲနိဗ္ဗာန်ကိုအာရုံပြုတယ်ဖိုကလည်းနိဗ္ဗာန်ကိုအာရုံပြုတယ်เออไอ้หลุกว่าตัวละเออกุตระปุกะสับไปแล้วนิพพานก็อายุปุตัวละดังจอมุวิปัตตนากินพี่รอแม่ผู่ยะได้สู้ยังห่มไหนบ่มล่ะฮะไม่ห่มไหนเนาะวิปัตตนาไม่อยู่เว้ยเนี่ยแม่ผู่ไม่ยะไหนบ่จอมคือแม่ผู่ยะได้สู้ยังดีวีธิจะกูจะยะดีวีธิไม่จะเว้ยเนี่ยแม่ผู่ยะได้โลไม่อยู่เนาะอจุตยะยะได้สอดาโหขอละดีวีธิจะมั้ยสู้ยังดีวีธิแท้มากามาสะซ้อฤป้านี่แหละအဲ့ဒီကမ္မဇ္ဇောတွေကဘာတွေလဲဆိုရင်ဝိပဿနာဇောတွေနော်ဝိပဿနာဇောဖြစ်တဲ့အတွက်ကြောင့်မို့ဝိပဿနာရှေ့သွားမရှိပဲနဲ့မက်ဖို့ရတယ်ဆိုတာမဖြစ်နိုင်
เออเมษาพยาก็กาถาตะบุฮ้อไล่หลุกาถานายะดีอสงไนตอระบันตีตัวเรซะติဖြင့်ဒီဝုတုจองนี่อมายิရှိเนาะอทุติဖြင့်ธรรมบระวุตุจองนี่ဖ่านတွေ့ရလဲเอติหลุคามาแล้วเป้วิปัตตนาลงมาไม่อยู่เว้เนี่ยก็တော့ဒီจุติยายะตัวราမဟုတ်ဘူးตอระบันตักระงาซะติဖြစ်ตัวราမဟုတ်เนาะวิปัตตนาတော့ရှိวาသေးတာပဲဒါမလို့อลွန်ลีเมียนเนี่ยအတွက်จองမို့ဟိုချက်ချင်းยะတယ်လို့စိတ်ကထင်ရတာအဲဒီနာရင်ပဲဒီအနေဆက်တို့ကအနတ္တတော့ရှုရတယ်နော်ရှုမိသွားတာပေါ့လေအင်းဒါကြောင့်မို့ဒီဝိပဿနာမပါဘဲနဲ့မက်ဖူကိုတော့ဘယ်တော့မှမရနိုင်ဘူးဆိုတာတော့တေချာကိုမှတ်ထားရအောင်အဘိဓမ္မာနီးနဲ့ပြောမှဆိုရင်ဒီဝီထီနဲ့ gain ပြောဖို့နော်ဟွန်းကောင်းပြီဒါမက်ကဝီထီတဲ့နောက်တော့ဟိုဖူဝင်စားတဲ့နော်ဖလသမပတိဝီထီရဲ့ပြီးတော့ဟိုစိတ်စေတသိက်စိတ်တရားယုတ်ဒီချုပ်တဲ့និရောဓသမပတိဝီထီရဲ့လာလေဦးမယ်ဒါနောက်နောက်ကြမှာတွေ့ရလိမ့်မယ်ကောင်းပြီဒါကမက္ကဝီထီနော်ခြာပြီးသွားပြီတဲ့ကောင်းပြီဒီနေ့ရှေ့သွားကြမယ်ရှေ့ကဘာလဲတော့တဒါယုံကိုတတ်မှတ်ခြင်းတဲ့နော်အဲ့တော့အခုဝီထီတွေတွေ့ခဲ့ပြီနော်ဝိတိတွေတွေ့ကြတော့ကိုအတိမန္တံဝိတိမှာတရားယုံမကြဘူးလားကြားတယ်နော်မဟာတံဝိတိမှာတရားအောင်ကြလားမကြဘူးနော်ပြန်ကြည့်ကြအောင်ဟုတ်လားဝိဘူတာယုံဝိတိမှာတရားယုံကြတယ်အဝိဘူတာယုံဝိတိမှာတရားယုံမကြဘူးနော်ဟောပြီအဲ့ဒီမှာတရားယုံသတ်မှတ်တာကြည့်ကြရအောင်ကဲတရားယုံမသတ်မှတ်ခင်အာယုံရဲ့အမျိုးအစားကိုသိဖို့လိုသည်တဲ့နော်အာယုံကအခုဒီစာရွက်ထဲမှာပြထားတဲ့အတိုင်းဘယ်နှမျိုးရှိသလဲအနိဋ္ဌာယုံရဲ့အိဋ္ဌမစ္ဆတာယုံရဲ့အတိအိဋ္ဌာယုံရဲ့နော်သုံးမျိုးရှိတယ်အနိဋ္ဌာယုံဆိုတာအလိုမရှိအပ်တဲ့အာယုံနော်မနှစ်သက်အပ်တဲ့အာယုံအလိုမရှိအပ်တဲ့အာယုံရိုးရိုးပြောရင်မကောင်းတဲ့အာယုံပေါ့နော်အဲ့ဒီမကောင်းတဲ့အာယုံကိုဘာလို့ခေါ်လဲအနိဋ္ဌာယုံလို့ခေါ်တယ်လောကမှာအယုတ်ဆိုးတာတွေမြင်ရတယ်เนาะမကြားရှင်တဲ့အတန်တွေကြားရတယ်ဟာအနတ်နေနန်းစော်နေတာတွေတွေ့ရတယ်ဓာရီရပါတယ်เนาะအနိဋ္ဌာယုံနေပေါ့เนาะအနိဋ္ဌာယုံနေမောရကတိုက်တာတွေတွေ့နေရတယ်မြင်နေရတယ်ဒါပါတော့အနိဋ္ဌာယုံနေပေါ့เนาะအဲ့ဒါကအလိုမရှိအပ်တဲ့အာယုံကိုအနိဋ္ဌာယုံလို့ခေါ်တယ်ဣဋ္ဌမစ္ဆတာယုံဆိုတာကတော့ဟိုအလိုရှိအပ်တဲ့အာယုံတာမန်ပေါ့လေအလိုရှိအပ်တာကိုနှစ်မျိုးခွဲတယ်ရိုးရိုးအလိုရှိအပ်တာရယ်အလွန်အလိုရှိအပ်တာရယ်အဲရိုးရိုးအလိုရှိအပ်တာကိုဣဋ္ဌမစ္ဆတာယုံလို့ဒီလိုခေါ်တယ်မစ္ဆတာဆိုတာကအလယ်လို့ဆိုလိုတယ်နော်အဲ့တော့တချို့နေရာကျတော့အဲ့ဒီဣဋ္ဌမစ္ဆတာယုံကိုပဲဣဋ္ဌာယုံလို့လည်းခေါ်တယ်နော်အဲ့ဒါကတော့အလိုမရှိရတဲ့အာယုံလည်းမဟုတ်ဘူးအလွန်အလိုရှိရတဲ့အာယုံလည်းမဟုတ်ဘူးတဏ္မာအလိုရှိရတဲ့အာယုံမျိုးပေါ့လေနော်အဲ့လိုအာယုံမျိုးကိုဣဋ္ဌမစ္ဆတာယုံလို့ခေါ်တယ်အတိဣဋ္ဌာယုံနဲ့အတိဆိုတာအလွန်အတိဣဋ္ဌာယုံဆိုတော့ကအလွန်အလိုရှိရတဲ့အာယုံဘုရားဘာသာဝင်နေဖို့ဆိုရင်မြတ်စွာဘုရားအာယုံမျိုးနော်ဒါအလွန်အလိုရှိရတဲ့အာယုံငရွယ်သူတွေအနေနဲ့ပြောမယ်ဆိုရင်မိန်းကလေးဖို့ယောက်ျားလေးကအလွန်လူကြီးရတဲ့အာယုံဖြစ်နေတယ်ကိုကြိုက်နေနော်ယောက်ျားလေးဖို့မိန်းကလေးကအလွန်လူရှိရတဲ့အာယုံအတိအိဋ္ဌာယုံဖြစ်နေတယ်အဲအဲ့ဒီလိုပထမအာယုံသဘောကိုနားလည်ရမယ်အနိဋ္ဌာယုံအိဋ္ဌမစ္ဆတာယုံအတိအိဋ္ဌာယုံကောင်းပြီအဲ့ဒီအိဋ္ဌာယုံအနိဋ္ဌာယုံစသည်ဘယ်လိုလုပ်ခွဲကြမလဲနော်အဲ့တော့ကျမ်းဂါမှာဆိုတာကတော့ကိုအလတ်စားတဲ့ပုဂ္ဂိုလ်နဲ့ညှိနှိုင်းပြီးတော့အလိုရှိရတဲ့အလိုမရှိရဘူးခွဲပါတဲ့နော်ဒါဘာကြောင့်လဲဆိုတော့ကိုတိတ်ပတ်စံချမ်းသာအလွန်တထေးကြီးဖို့ကြတော့တော်တော်ဟာသူဖို့အလိုရှိရတဲ့အာယုံမဖြစ်ပေဘူးနော်တိတ်မွေးနေတဲ့လူကြတော့လည်းပဲနည်းနည်းလေးဟာအလိုရှိရတဲ့အာယုံဖြစ်မယ်အဲဒါကြောင့်မို့အဲ့လိုအလိုရှိရတဲ့အလိုမရှိရဘူးခွဲတဲ့အခါမှာတဲ့အလတ်စားတဲ့ပုဂ္ဂိုလ်နဲ့ညှိနှိုင်းပြီးတော့ခွဲပါတဲ့နော်လောကမှာရေပုံရအားဖြင့်ပေါ့ average အားဖြင့်
ถ้าก็ลูกเสียได้อายุถ้าก็ลูกไม่เสียได้อายุลูกตั้งมาทาราดีสิเนาะสว่าเราโอ้คนเราเบื่อเลยปุ่นนั่นนู่นไม่เส้นนู่นบาร์รู้ส่วนถ้าลูกไม่เสียได้อายุไหมถ้าลูโอ้พี่แม่ลูกนี่เนี่ยตั้งมาทาเนาะอายุปุ่นลาลาลีรูบาร์รู้ถูกถ้าลูกเสียได้อายุหมดแล้วบีซีลาลาลีสูลูกเสียได้อายุแต่ละจังหวะไอ้ท่าอันนี้ท่าไปลูกคุยกันเลยอัลลัซซาดันปุ่นกูเนี่ยนี่ไปลูกคุยกันไหมเนาะแต่ละทีนี้ไปเรื่องดูดีสายอย่างมาจีนะลิงาลิชิชิเลยไอ้มาอัลลัซซาดันปุ่นกูมันเลยวิบเบตดวาระเชิงกาลานี่เนี่ยเออเสียที่อะไรก็พาไปเลยวิบเบตเนี่ยเลยไปเลยไอ้ท่าอย่างนี้ท่าอย่างคุยเลยเนาะสว่าเราอากุตละวิบเบตสิ่งเดียวที่ยังได้บ้างอันนี้ทายุงเนี่ยด้วยลูกอ่ะกุฎลาวิบัสสิเดพี่ยังไอ้ทายุงเนี่ยด้วยลูกฮะดีลูเลยว่าวิบัสสิเลยว่าเขื่อนตัวร้านเนี่ยเลยว่าไอ้ทายุงนี่ทายุงเขื่อนลูกยาเลยเนาะตัวร้านส่วนสักคู่ตัวร้านโดนด่าตัวร้านสาดที่สู้ลูกเลยบัดมีอาสุบาร์เนาะสักคู่ตัวร้านมาบัดมีอาไอ้ทายุงเนี่ยเขาดมละอารมณ์ชีอาเดบิซิตคือไอ้ที่บริมานะกองเปล่าหรือกองเกลียวอ่ะไอ้ที่อาเซียนเราตัวเนธายุพี่ตัวเราเนาะทั่วดูไปกายพี่ว่าจะมาดูมันเสียไหมพี่ว่าจะมาดูเขาล่ะแล้วเนี่ยกายไม่จีกองรู้นะครับล่ะแล้วเนี่ยกายจีตัวพี่ว่าสุดๆกูตัวไอ้ทายุพี่ไหนเนาะเส้นอาเซียนนั่งอาเซียนจ้ารอเนธายุบอกเลยไอ้ที่รู้ตัวร่างไล่บิดอเลยว่าไอ้ทายอันไอ้ทายก็ยังตัวไหนเนี่ยแต่ช่วงอันมีมังกรมูอันดุยกองเนี่ยนะแต่ช่วงอันดุยมังกรมูอันมีกองเนี่ยอันมีมีบ่เลยเชิงกาลันเนี่ยนะเชิงไล่บิดอเลยว่าไอ้ทายอันไอ้ทายก็ยังลุยอะไรหนุ่ยข้ามามีบุแต่อันไอ้ทายไหมนะพอมาปีนี้เนี่ยพี่เห็นบ่เท่าไหร่ดีเบียร์ยานี่เนี่ยเราหนุ่ยรู้เต็มที่แล้วนะสองขาจะเราเอฮะอันนี้ทายองค์นะหนุ่ยขาจะเราเอฮะไอทายองค์นะสองขาจะเราหนุ่ยละกับปูละกับไอทายองค์ไอที่รู้เชิงกาลันเนี่ยไล่ไปเราเลยไปไอทายอันนี้ทายองค์เลยตัวไหนนั่นดีสิเลยรูปะกันดาร์คนละเบลเลยเส้นอาพีนะไอทายองค์พี่เดออันนั้นอาพีไอทายองค์พี่เดอสัตย์พี่เอ็ดดี้ลูนั่งเชิงกับพี่อันนี้ถ้าล้อไอ้ถ้าล้อสิจอดตัวได้ไหมอายุตัวได้ตัวได้ดีลูไอ้ถ้ายงละอันนี้ถ้ายงละสุดละกูทีนี้ดีเนี่ยเข้าใจป่ะอ๋อเพราะนั่นมาทำบุกอะไรวะล่ะอัลลัสซาดันปุกุมันเนี่ยเอร่ามาทำอัลลัสซาดันปุกุเนี่ยนี่นั่นบีรอไอ้ถ้าละอันนี้ถ้าละสุดละกูเข้าใจยังไหมอ๋อก็มีปรมาสาวยเบียนตัวไอ้ลูกอายุนั่นแหละพี่เรนเอามาวิบเบตดูมุกเป็นส่วนยังตามเส้นตานีน่าจะทายุงวิธีได้มาบาร์เรสเซติฮะทารีตัมมัดไอ้รอไอ้เกี่ยวกับในทายุงกูอายุบิวบิโรวิธีจ้าไม่สวาร์หรอกนะไอ้ลูกวิธีจ้าเองเนี่ยไอ้ที่วิธีได้มาบาร์เรสเป็นสาววิญญ์สักวิญญ์ตัวเราวันนึงกันนะวิญญ์สิบวันนึงกันวิญญ์ตามบริสันตานีน่าจะทายุงดูหาเลยบาพี่อะไรหรอกอากุดละวิบเบพี่อะไรแล้วอากุมันมีจินามีอะไรมาจ้าจินาจ้าหาด่าอากุดูยังอายุเนาะอากุดูยังอายุอะไรอากุดูยังจิ๋วท่านจำมั้ยอันนี้ท่านยังคงอายุอยู่บิดาวิธีพี่ยังอะไรวิธีเรามาบาร์เรสกุวิญญาบาพี่อ่ะมั้ยอากุดลาวิเบเนาะตัมปฏิสัยหะอกุฏละวิเบกตันติรณะหะอกุฏละวิเบกตระยงสรแล้วเป็นตันตินะก็เป็นตระยงกิสะตัดไปตัวผิดตาตูแล้วเป็นอกุฏละวิเบกไอ้นี่หลูฉะยามไอ้นี่หลูอยู่ยามอะแก่ล้วยไอ้ถะมิสะดายงขึ้นมั้ยเนาะไอ้ถะมิสะดายงขึ้นมั้ยสุยินเนี่ยคนน่ะเป็นสวิญญาณสติโกบาฉะยามล่ะบาอยู่ยามล่ะกุฏละวิเบกเนาะกุฎลาวิเบสักกุเวญญ์ตัวดาวันเวญญ์กันดาวันเสวาวันกาวันตัมบริสัยตันดีน่าตรายุทำยังกุมีญญ์นามีอะไรกุจ้าจันนาจ้าอะไรปรุจูโร
กุฎุเยจูนอกบัวก็กูปิ้วเกเรกุฎุเยจูถ้าจังโมเมญญินาเลมีอะไรสุยินไสกุวิญญินติกุฎลาวิเบเนาะตัมปริไสกุฎลาวิเบตันติรณะกุฎลาวิเบตระยองกุฎลาวิเบอติเอฐายองเนี่ยเนาะอลุงกุอลุชิยะเตพยาอสาชิเตอายองตุ่ยลาบีเตเอลุพยาอสาชิโตอายองกุตุ่ยลาลุวิธีจาระขาจาระกุเปสวินญ์สติบาฉะมะเลกุฎลาวิเบเผ่พอกาวเนอายองตุ่ยลาเนาะกุฎลาวิเบสกุญญ์ตอดาวิญญ์ขันธวิญญ์เสวาวิญญ์กายวิญญ์ตัมปริสันตันตินะตระยองโตดอดีมาทุจาเจชิเตบาเรรอตันติรณะเนี่ยตรายงတို့ကိုတောမနတကြီးပဲခြားရမယ်เนาะတန်တီနာမှာဟိုကုသလဝိဘတန်တီနာမှာတောမနတတခုဥပ္ပကတခုပါတယ်မဟုတ်လားအေးအဲ့ဒါမှာတောမနတကိုကြီးခြားပါတဲ့เนาะပြီးတော့မဟာဝိဘတရာယုံလည်းရှိတယ်ဟုတ်လားအဲ့မဟာဝိဘတရာလည်းကုသူဟဲ့တောမနတကိုပဲယူပြီးတော့ခြားပါတဲ့เนาะဒါကဒီအာယုံအလိုက်ဝိဘစိတ်တွေကိုတတ်မှတ်တာเนาะပြန်ပြီးတော့ပြန်ပြီးတော့ဟောပြုလိုက်ရင်လေ့လာလိုက်ရင်ဗာလဲအနိဋ္ဌာယုံနဲ့တွေ့ရင်အာကုဒရာဝိဘက်နော်ပင်စဝိညာဉ်တံပတိဆိုင်တန်ဒီနာတရာယုံအဲ့တော့တံပတိဆိုင်ကတော့ပင်စဝိညာဉ်နဲ့တံပတိဆိုင်ကတော့ဟိုတောမနတဥပ္ပခာလို့ क्वे ကြမှုမရှိဥပ္ပခာပဲဟုတ်တယ်မဟုတ်လားနော်တန်ဒီနာကျတော့တောမနတလည်းရှိတယ်ဥပ္ပခာလည်းရှိတယ်တရာယုံတောမနတရှိတယ်ဥပ္ပခာရှိတယ်ကောင်းပြီအနိဋ္ဌာယုံတွေ့ရင်အာကုဒရာဝိဘက်ချက်ဣဋ္ဌမစ္ဆတာယုံเนาะတာမန်အလိုရှိရတဲ့အာယုံတွေ့ရင်ကုသလဝိဘေချအလွန်အလိုရှိရတဲ့အာယုံဖြစ်ရင်ကုသလဝိဘေတန်ဒီနာနဲ့တရာယုံတို့ဟာတောမနတဖြစ်ရမယ်ဟိုပိစဝေညင်ကတော့မတတ်နိုင်ဘူးတောမနတလုံးလုံးမရဘူးသူရှိမှမရှိပဲเนาะအဲ့ဒါဟိုညနဲ့သုံးတွေ့တန်ဒီနာနဲ့တရာယုံကဟိုအောက်ဆုံးဟာအတွက်အောက်ဆုံးဟာအတွက်အဲအတိဣဋ္ဌာယုံအတွက်အဲ့တော့ဒီပိစဝေညင်တံပတိဆင်းတန်လီနာတရာယုံစိတ်တည်းဟာကုသိုလ်တွေလားအကုသိုလ်တွေလားကရိယာတွေလားဝိဘက်တွေလားပိစဝေညင်တံပတိဆင်းတန်လီနာတရာယုံကုသိုလ်လားအဲဝိဘက်စိတ်တည်းနော်အဲ့တော့အဲ့ဒီဝိဘက်စိတ်တည်းဟာတဲ့ဘယ်အခါမှာပဲဖြစ်ဖြစ်အာယုံအလိုက်ဓာကြီးပဲဖြစ်ရတယ်regular ဖြစ်တယ်လို့ဆိုလို့เนาะအနိဋ္ဌာယုံတွေ့ရင်အကုသလဝိဘက်ပဲတေးကြတယ်เนาะအိဋ္ဌာယုံတွေ့ရင်အိဋ္ဌမစ္ဆတာယုံတွေ့ရင်ကုသလဝိဘက်ပဲเนาะအတိအိဋ္ဌာယုံတွေ့ရင်ကုသလဝိဘက်သောမနတဖြစ်နေတဲ့ဟာဆိုရင်သောမနတဒီလိုသူကမှန်နေတဲ့နော်ဒါကမှန်နေလို့မှန်နေဆိုတာ correct ဆိုတဲ့အမှန်မျိုးမဟုတ် regular ဆိုတဲ့အမှန်မျိုးဒါကြောင့်မို့ရှိကအဆိုရှိတယ်ဘာလို့ဝိဘက်အမှန်เนาะဝိဘက်ကတော့ဒါပဲတေချာနေတယ်ဇောအပြန်တဲ့ဟောဇောကြတော့ကိုတဲ့ဖောက်ပြန်ပြောင်းလဲသွားနေတယ်လို့ဆိုလို့လည်းပေါ့လေနော်ဇောကြတော့ပြောင်းဟိုမမှန်ဘူးလို့ဆိုလို့လေနော်ဘာကြောင့်လဲအနိဋ္ဌာယုံကိုတွေးပြင်မယ်လို့ဟာကိုကအသင့်တဲ့နှလုံးသွင်းတတ်ရင်ကုသိုလ်ဆောဆောနေနော်အနိဋ္ဌာယုံတို့လို့ကိုကအသင့်တဲ့နှလုံးမသွင်းတတ်ဘူးအကုသိုလ်ဆောဆောနေတယ်အဲ့တော့အနိဋ္ဌာန်ကိုတွေ့လို့မင်းအကုသိုလ်ဆိုးဆိုးရမယ်လို့တတ်မှတ်ချက်မရှိကုသိုလ်ဆိုးဆိုးရမယ်လို့တတ်မှတ်ချက်မရှိဒါပုဂ္ဂိုလ်ပေါ်မူတည်တယ်နော်ဆိုပါတော့မိစ္ဆာဒိဋ္ဌိပုဂ္ဂိုလ်တယောက်ဖို့ဖယားဖယားမြင်ရင်သူအကုသိုလ်ဆိုးဆိုးမယ်ဟုတ်လားဖယားဟာအတိအဋ္ဌာယောနော်ဒုံမို့ကိုယ်လုံးနှစ်သက်တဲ့မိန်းကလေးယောက်ျားလေးဒီအာယုံပြုတ်ပြီးတော့ဟုတ်လားနောင်ကိုနဲ့မကြိုက်လို့ကွဲသွားလို့ဟုတ်လားဟိုဟာဖြစ်တဲ့ခါမှာဒေါမနတဖြစ်တဲ့ခါအကုသိုလ်ဆိုဆောနော်တိတ်ကြိုက်နေတဲ့ခါကုသိုလ်အကုသိုလ်ဆိုပဲလောဘဆိုဆောဟုတ်လားဒေါမလို့အတင်းတင်းနှလုံးသွင်းနိုင်တဲ့ခါမှာကုသိုလ်ဆိုဆောအဲ့ဒါကြောင့်မဟုတ်ဇောကတော့ကိုဒါဒီဇောသာဆောရမယ်ကုသိုလ်ဇောသာဆောရမယ်ဒေါမအကုသိုလ်ဇောသာဆောရမယ်လို့တတ်မှတ်ထားချက်မရှိဘူးဒါကြောင့်မို့ဝိဘက်အမှန်ဇောအပြန်ဆိုတဲ့စကားနော်ရှင်းစကားရှိတယ်ဝိဘက်ကတော့ဒါပဲတခြားဟာပြောင်းလဲလို့မရဘူးဇောကြတော့ကိုအပြန်လှန်လုပ်လို့ရတယ်ပေါ့လေနော်ကုသိုလ်ပဲအကုသိုလ်ပဲအဲဝိဘက်အမှန်ဇောအပြန်နဲ့ဝိဘက်ကဒီ function ရ fix နေဟုတ်တယ်ဟုတ်တယ်သူကတော့
ဟိုယောနိတော်မနတိကာရလို့ခေါ်တယ်ဟုတ်လားအသင်တင်နှလုံးသွင်းတဲ့အရင်ကုသိုလ်ဆိုဖြစ်တယ်အာယောနိတော်မနတိကာရအသင်တင်နှလုံးမသွင်းတဲ့အရင်အကုသိုလ်ဆိုဖြစ်တယ်နော်အေးအနိဋ္ဌာယုံတွေ့မလို့ကုသိုလ်ဆိုဖြစ်နေတာပဲနော်အတုပကောင်ကြီးကြည့်ပြီးတော့ကမ္မထာစီးပြန်းနေဆိုကုသိုလ်ဆိုဖြစ်တာအဲ့တော့အတုပကောင်စီးပြန်းပြီးတော့အကုသိုလ်ဆိုဖြစ်ရင်ဒါကမ္မထာကိုမဟုတ်တော့ဟာအဋ္ဌာယုံတွေ့နေမလို့တခါလေကိုကမကြိုက်ရင်ကိုအကုသိုလ်ဆိုစောနေတယ်နော်ကြိုက်တော့လည်းပဲကြိုက်လို့ပဲလောဘဆိုခါစောနေပြန်တယ်ဟာအသိဉာဏ်နှလုံးသွင်းနေပြန်တော့အနေစာတုကနတ္တသဘောရှုနေပြန်တော့ကုသိုလ်ဆိုစောနေအဲ့ဒီလိုစောကတော့မမှန်ဘူးမသေးကြဘူးပေါ့မရေရဘူးနော်ဒါကြောင့်မို့ဝိဘက်အမှန်စောအပြန်ဒါကြောင့်မို့ဒီဝိတိတစ်ခုတွေ့လာပြီဆိုရင်ပထမအာယုံဝင်ကြည့်လိုက်အဋ္ဌာယုံလားအနိဋ္ဌာယုံလားအနိဋ္ဌာယုံဖြစ်ပြီဆိုရင်ဝိပဿစိတ်တွေအတွက်ကတော့အကုသလဝိပဿပဲခြားရောမျက်စိမိတ်ခြားရောဒါမှန်ပြီစောကြတော့မသိနိုင်ဘူးနော်ကုသိုလ်စောလည်းဖြစ်နေတယ်အကုသိုလ်စောလည်းဖြစ်နေတယ်ဝိပဿအမှန်စောအပြန်တဲ့ခိုင်းနောက်တစ်ခုကပါတော့ဇွန်းနောင်တဲ့တရားယုံသတ်မှတ်ချက်ကိုလည်းပဲနားလည်အောင်မယ်နော်ဟိုအတိမန္တာယုံဆိုဇွန်းနောင်တရားယုံနှောင်းတယ်မဟုတ်လားနော်မန္တာယုံမှာတော့တရားယုံပါသေးလားမပါဘူးနော်အဲအဲ့တော့အတိမန္တာယုံဝီတိမျိုးဆိုရင်ပြီးတော့ဝိပုတ္တယုံဝီတိမျိုးဆိုရင်ဇွန်းနောင်တရားယုံလိုက်တယ်အဲ့လိုလိုက်တဲ့ခါမှာအမှတ်မရှိဇွန်းနောင်အမှတ်မရှိတရားယုံလိုက်လို့မရဘူးတဲ့ဘယ်လိုသတ်မှတ်တာတော့လောဘမှုစိတ်ရှိခုမောမှုစိတ်နှစ်ခုဆိုတဲ့အကုသုဇောဒီဇောတို့နောင်တရားယုံတစ်ဆက်တစ်ခုအကုန်လုံးနှောင်းနိုင်တယ်အကုန်လုံးဆိုတာ one of them ပေါ့ဟုတ်လား at a time တခါလေဟာမဟာဝိဘပထမဖြစ်မယ်တခါလေမဟာဝိဘဒုတိယဖြစ်မယ်စတည်ပေါ့လေနော်တရားယုံ71ပါးလုံး71ခုလုံးနှောင်းနိုင်တယ်ဟောဒေါသဇောနှစ်ခုနှောင်ကြတော့ဥပိ္ခာတရားယုံ6ခုပဲနှောင်းနိုင်တယ်တောမနတမနှောင်းနိုင်ဘူးဘာလို့ဆိုသူတို့ချင်းကအသိကိုစန့်ကျင်လုံးနဲ့တောမနတနဲ့ဒေါမနတဒါကြောင့်မို့ဒေါမနတဇောနှောင်းတောမနတတရားယုံကပ်ပြီးတော့မလိုက်နိုင်ဘူးဥပိ္ခာဆိုတာကတော့ तू ကဟိုဘက်လည်းမျှဒီဘက်လည်းမျှတဘာဖာလို့ဖြစ်တယ်။ဒါကြောင့်မို့ဥပိ္ခာတရားယုံ6ပါးနှောင်းနိုင်တယ်။ဥပိ္ခာတရားယုံ6ပါးဆိုတာဘယ်ဟာတွေတော့။တန်လီရဏကနှစ်ခုရယ်။ပြီးတော့သမ္မောသရကုသိုလ်။ဥပိ္ခာ4ခုရယ်။ဟုတ်ပြီ။အဲ့ဒီ6ခုနော်။အဲပြီးတော့ကိုဘဝင်လိုက်ရင်လည်းပဲဥပိ္ခာဘဝင်ပဲလိုက်ရမယ်တဲ့ဒေါသဇောနှောင်း။တောမနတဘဝင်မကြနိုင်ဘူးလို့ဆိုလို့လေ။နော်။ဒေါသဇောနှောင်းဥပိ္ခာပုံဝင်ကြရမယ်။တောမနတပုံဝင်မကြရဘူး။ဒါလည်းမှတ်ထားနော်။တော်ကြကြတော့လာလိမ့်မယ်ဟုတ်လား။အခက်အခဲလေးပြေးလိမ့်မယ်။ဒါလည်းမှတွေ့ရင်။မဟာကုသဇောရှိခုနောင်တဲ့တရားယုံ71ပါးလုံးနှောင်းနိုင်တယ်။တောမနတသဟကုမဟာကရိယာဉာဏတံပြုဇော4ခု။အဲတောမနတသဟကုမဟာကရိယာဇော4ခု။ဟတိတုပ္ပ။၎င်းတို့နောင်တဲ့တောမနတတရားယုံ5ပါးနှောင်းနိုင်တယ်။တောမနတနောင်တောမနတပေါ့လေ။နော်။သောမနတမာဂရိယာဆို၄ခုရှိတယ်ဟုတ်ကလားပြီးတော့ဟတိတုပ္ပတစ်ခုရှိတယ်နော်ဒီ၅ခုနော်သောမနတတရားယုံ၅ခုသောမနတတရားယုံ၅ခုဆိုတန်တိလနာတစ်ခုနဲ့မာဝိဘတ်တွေက၄ခုဥပိ္ခာမာဂရိယာဆို၄ခုနော်ဥပိ္ခာတရားယုံ၆ခုနှောင်းနိုင်တယ်ဟုတ်ပြီလားအဲ့တော့အတိမဟာတယုံဝိဘူတယုံမှာဝိတိချလိုက်တဲ့ခါကျတော့ဇောခုနှစ်ကျင်းတရားယုံနှစ်ကျင်းဆိုရင်အဲ့ဒီမှာပထမဇောကိုကြည့်ရမယ်ဇောကဘာဇောလဲလောဘဇောလို့ပြောရင်တရားယုံစက်တွေကြာရချရရပြီဆိုတော့နော်မောမှုဇောဆိုရင်လည်းကိစ္စမရှိဘူးဒေါသဇောဟိလို့ဆိုရင်တော့ကောမလတတရားယုံမလာခဲ့နဲ့နော်ဥပိ္ခာတရားယုံမဲ့ချအကယ်၍ဘဝင်ချအောင်မဲ့ဆိုရင်ဥပိ္ခာဘဝင်မဲ့ချမဟာကုသုဇောနောင်ဆိုရင်ရောဒါတော့တရားယုံစက်တစ်ခုလုံးရတယ်မာကရိယာကြတော့သောမနတမဂ္ဂရိယသောမနတနဲ့ဟတိတုပ္ပနောင်ဆိုရင်သောမနတတရားယုံချနော်ဥပိ္ခာမဂ္ဂရိယနောင်ဆိုရင်ဥပိ္ခာတရားယုံချကောင်းပြီပြီးတော့နောက်တစ်ခုနားလည်ရမှာကပါလေဘဝတစ်ခုမှာတဲ့နော်ပဋိသင်္ဍေဘဝင်စုတိတို့ဟာတစ်မျိုးတည်းတစ်ခုတည်းသာဖြစ်ရတယ်ဆိုလိုတာကတော့မဟာဝိပက်ပထမစိတ်နဲ့ပဋိသင်္ဍေနေခဲ့တယ်နော်ဆိုရင်တတလုံးမှာဖြစ်တဲ့ဘဝင်စိတ်ဟာလည်းပဲမဟာဝိပ္ပပထမစိတ်ပဲသုတိစိတ်ဟာလည်းပဲမဟာဝိပ္ပပထမစိတ်ပဲ
အဲ့ဒီလိုတစ်ခုတည်းဖြစ်ရတယ်နော်ဒီကာမဇာရူပဇာဇာဘုံအပြင်ဖြစ်စေတဲ့နော်ဇာအပြင်ဖြစ်စေတဲ့တံပြုတ်အပြင်ဖြစ်စေသင်္ခါရအပြင်ဖြစ်စေတူရတယ်တဲ့ရှင်းရှင်းရတော့ဒီမှာတော့ဟိုကာမဇာဝိဘက်နဲ့သာပတ်သက်ပြောနေတာအမှားတော့ဟိုရူပဇာအရူပဇာထည့်ပြောမှာစဲအကုန်လုံးပါသွားတော့ပေါ့နော်အဲ့တော့ဒီကာမဝိဘက်နဲ့ပဋိသင်္ဍိနေတယ်ဆိုတော့ဟုတ်လားဘုံရလည်းကာမဝိဘက်ပဲသုတိရလည်းကာမဝိဘက်ပဲနော်အာအသင်္ခါရိကနဲ့ပဋိသင်္ဍိနေတယ်နော်ဆိုရင်ဘုံရလည်းအသင်္ခါရိကဒီစိတ်ပဲဟိုသုတိလားအသင်္ခါရိကဒီစိတ်အဲ့ဒီလိုဘဝတစ်ခုမှာပဋိသင်္ဍိဘုံဝင်သုတိဟာအမှန်တော့တစ်ခုတည်းပဲတစ်မျိုးတည်းစိတ်ပဲပထမဆုံးဖြစ်တဲ့စိတ်ကိုဆက်ဆက်ပေးတဲ့အတွက်ကြောင့်ပဋိသင်္ဍိလို့ခေါ်လိုက်တယ်နောက်ဆုံးဖြစ်တဲ့စိတ်ကြတော့လည်းရွေလျှော့သွားတဲ့ကြောင့်သုတိစိတ်လို့ခေါ်လိုက်တယ်။ရှားမှာဖြစ်တဲ့စိတ်တွေကြတော့လည်းသူကဘဝပြတ်မသွားအောင်ထောက်ပံ့ပေးရတဲ့အတွက်ကြောင့်ဘဝင်စိတ်လို့ခေါ်လိုက်တယ်နော်။ကောင်းပြီ။အဲ့ဒါကတခုပြီးတော့တခါဝီထိတွေမှာတဲ့ကောင်းပြီနော်။ဘဝတစ်ခုမှာပဋိသင်္ဍိဘဝင်သုတိတို့ဟာဓမျိုးတဲ့တစ်ခုတည်းဖြစ်ရမယ်နော်။နောက်တစ်ခုထပ်သိဖို့ကပါတော့ကာမဇောကာမတ္တဝါကာမအာယုံ၃ပါးစုံမှတ်တာတရားယုံကြနိုင်တယ်အတိမန္တယုံဝီထိဆိုတော့နော်အဲ့ဒီအတိမန္တဝီထိမှာအာယုံကလည်းပဲကာမဝဆရအာယုံဖြစ်ရမယ်တဲ့ကာမစိတ်54စိတ်သိက52ယုံ28ပေါ့အဲ့ဒါကိုကာမအာယုံလို့ခေါ်တယ်နော်ပြီးတော့ကာမတ္တဝါလည်းဖြစ်ရမယ်ဇောကလည်းကာမဇောတော်ဖြစ်ရမယ်အဲ့ဒီ၃ပါးစုံမှတ်တရားယုံကကြတာဒါကြောင့်မို့တရားယုံဟာမြမာတွေမှာမကြနိုင်ဘူး။နော်။ဒီကာမစမှာပဲကာမတရားကိုအာယုံပြုတာမဟုတ်ဘဲနဲ့မဟုတ်တရားအာယုံပြုမယ်လောကုတ္တရာတရားအာယုံပြုမယ်ဆိုရင်လည်းပဲတရားယုံမကြနိုင်ဘူး။နော်။ဒါကြောင့်မို့ကာမဇောကာမတ္တဝါကာမအာယုံ၃ပါးစုံမှာဇန်ဇန်တော့မတရားယုံကြလား။ကြခဲ့လား။ကြဘူး။မဲ့တော့မကြဘူး။နော်သူတော့ကာမစောမှာမဟုတ်ဘဲနော်အေးဒါကြောင့်မို့ကာမဇောကာမတ္တဝါကာမအာယုံ၃ပါးစုံမှသာတရားယုံကြနိုင်တယ်နော်တခါဘယ်လိုဝိသီမျိုးမှမှတရားယုံကြနိုင်တယ်လဲအတိမဟန္တာယုံနဲ့ဝိဘူဒာယုံဒါတော့တွေ့ခဲ့ပြီပါပြီဟုတ်ကဲ့လားဒီအာယုံများမှသာတရားယုံကြနိုင်တယ်နော်ဒါအခြေပြုပြီးတော့ပြောနေတာနော်ဒါကြကြပြဿနာဖော်တော့မလို့ဟုတ်လားအဲ့ဒီပြဿနာဖြေရှင်းဖို့ကဒီအခြေခံကိုနားလည်မှဒီပြဿနာပထမပြဿနာကိုနားလည်မယ်နော်ဖြေရှင်းလာတော့သူစာရှိတဲ့တန်းပြောလိုက်လို့ပါတယ်။ဘာကြောင့်ပြဿနာဖြစ်ရတယ်လဲဆိုတော့ဒီဟာဒီအခြေခံနားလည်မှဖြစ်မယ်။ကောင်းပြီတဲ့နော်။အခုပြဿနာတစ်ခုပေါ်တော့မယ်။အဲ့တော့တဘောဝမှာပဋိသန္ဓေဘွင်သုတိတူတယ်နော်။အဲသောမနတဖြစ်လဲသောမနတဟုတ်လားဥပ္ပခာဖြစ်လဲဥပ္ပခာတူရမယ်။ဟုတ်ကဲ့လား။ကောင်းပြီ။ပြီးတော့ကာမဇောကာမတ္တဝါကာမအာယုံ၃ပါးစုံမှတရားယုံကြတယ်နော်ပြီးတော့အတိမန္တံဝိဘူတံမှတရားယုံကြတယ်ကောင်းပြီလူတယောက်နော်သောမနတ္တဝိပစိတ်နဲ့ပဋိသင်္ဍိနေခဲ့တယ်ဟုတ်ပြီလားအဲ့ဒီသောမနတ္တစိတ်အဲဝိပစိတ်နဲ့ပဋိသင်္ဍိနေခဲ့တဲ့ပုဂ္ဂိုလ်တယောက်တဲ့ဆိုပါတော့တဲ့အဲ့ဒီလူကမိစ္ဆာဒိဋ္ဌိပဲဆိုကြပါစို့နော်အဲ့တော့မြတ်စွာဘုရားဒီဘူးသောအတိအဋ္ဌာယုံကိုတွေ့ပြီးတော့ဒေါသဖြစ်တယ်ဒေါသသောစောပါပြီတဲ့နော်တရားယုံကြမလားမကြဘူးလားသောမနတပဋိသင်္ဍေနော်ဟိုအာယုံကဘာရောအတိအဋ္ဌာယုံစောကဘာရောဒေါသသောဘာတရားယုံကြနေလဲသောမနတ္တတရားကိုချမလားဒေါသဇောတော်သောမနတ္တတရားကိုလိုက်နိုင်ရလားမလိုက်နိုင်ဘူးနော်ဥပိ္ပခာတရားကိုချမလားချဟင်အာယုနဲ့ပြန်ညှိလဲအတိအဋ္ဌာယုံမှာဥပိ္ပခာရှိရလားရှိအတိအဋ္ဌာယုံဆိုရင်သောမနတ္တတရားကိုသာချဟုတ်တော့မလားခက်ခဲတွေ့နေနော်သောမနတ္တတရားယုံမချနိုင်ဘူးဘာကြောင့်လဲဇောနဲ့မလျော်ဘူးကဲ့ရဲ့ဇောနဲ့မလျော်ဘူးအဲလေ
ဟုတ်ကလားဟုတ်တယ်ဥပိ္ပခာတရားယုံမချနိုင်ဘူးဘာကြောင့်လဲအာယုံနဲ့မလျော်ဘူးဟုတ်ပြီလားအဲ့ဒါကြောင့်မို့တရားယုံမဖြစ်ဘူးဆိုတာတော့ဒီဝိထိမှာနော်ထားကံမင်းတရားယုံတော့မဖြစ်ချင်နေกว่าဘဝင်ကတော့လာကိုလာရမယ်မလာလို့မရအောင်အဲ့ဒီဘဝင်ကဘာချမလဲကဲပြောစမ်းတော်တော်ဆုံးအောင်ဘာဘဝင်ချမလဲဥပ္ပကဘဝင်ချမယ်ဒါမဲ့ तू ကမူရင်းကပဋိသင်တွေကဘာနဲ့နေခဲ့တော့အေးအဲ့တော့သောမနတဘဝင်ချမယ်ဆိုရင်လည်းပဲဇောနဲ့မလျော်ဘူးဥပ္ပကဘဝင်ချမယ်ဆိုရင်လည်းပဲပဋိသင်တွေနဲ့မလျော်ဘူးဘယ်နဲ့လုပ်ကြမလဲဒီတန်းကြီးတို့လိုတန်းလန်းကြီးနဲ့ပဲဒီဝိသီကပြီးရောလားနော်ဆိုတော့အဲ့ဒီမှာအာဂန္တုကဘဝင်ဆိုပြီးတော့ဧည့်သည်ဘဝင်နော်ခိတ္တအငါဘဝင်ချပေးပါအဲ့ဒီခိတ္တအငါဘဝင်ကဘယ်စိတ်ဖြစ်ရမလဲဆိုရင်ဥပိ္ပခာတဟာကိုတန်တီရဏစိတ်ဖြစ်ရမယ်နော်မူလကြနေကြဘဝင်မျိုးမဟုတ်ဘူး तू ကဒီအခက်အခဲတွေ့လို့ဝင်ပြီးတော့ဖြည့်ရှင်းပေးတဲ့ဘဝင်မျိုးခိတ္တခဏလာတဲ့ဧည့်သည်မျိုးမို့သူ့ကိုအာဂန္တုကဘဝင်လို့ခေါ်တယ်နော်အဲ့လိုအာကန္တုကဘဝင်ကိစ္စတက်ပြီးတော့ဥပိ္ပခာတန်တိရဏကဘဝင်အနေနဲ့ပဲချကြပေးရမယ်အဲ့တော့မူလသောမနတဘဝင်လည်းမချနိုင်ဘူးဒေါသဇောနဲ့ဧကန်လိုက်လျောတဲ့ဥပိ္ပခာဘဝင်လည်းမဟုတ်ဘူးနော်ဂျားလူတစ်ယောက်ကပေါ့လေဟုတ်လားဝင်ပြီးတော့ဒီနေရာမှာဘဝင်ကိစ္စဆောင်ရွက်ပေးရတယ်အဲ့ဒါဥပိ္ပဟိုချတော့ဥပိ္ပခာပဲချရတယ်ဒါပေမဲ့ဥပိ္ပခာကရိုးရာချတဲ့ဥပိ္ပခာဘဝင်မဟုတ်ဘဲနဲ့အဲအာဂန္တုကဘဝင်တဲ့နော်အဲ့ဒီလိုရှိတယ်ဒါဟာအခက်အခဲကြုံတဲ့အခါမှာချရတဲ့ဘဝင်မျိုးနော်ဒါမျိုးလည်းခဏခဏဖြစ်နိုင်တယ်ဟုတ်တယ်မလားအလုံးအလိုရှိရတဲ့အာယုမြင်ပြီးတော့စိတ်ဆိုးတာတွေဖြစ်နိုင်တာပဲနော်ပြီးတော့ဟိုပျော်ပျော်ရွှင်ရွှင်နေတတ်တဲ့လူမျိုးပေါ့လေတော့သောမနတ္တများခဲ့တဲ့လူဆိုဒီလူပရိသတ်နေတာသောမနတ္တနဲ့နေခဲ့တဲ့လူတောင်မှန်းရတာပေါ့အဲ့လိုပုဂ္ဂိုလ်မျိုးဆိုရင်အဲ့လိုခဏခဏတွေ့အဲ့လိုတွေ့ရင်အခုပြဿနာကိုနားလည်ရင်မဟုတ်လားနော်ပထမတရားယုံကိုကြည့်လိုက်ဒေါသဇောနောင်တရားယုံမချနိုင်ဘူးနော်ဘာကြောင့်လဲဥပိ္ပခာအဲဥပိ္ပခာတရားယုံချမယ်ဆိုရင်လည်းပဲအာယုံနဲ့မလျော်ဘူးနော်အာယုံကအတိအထာယုံဖြစ်နေအာသောမနတတရားယုံချမယ်ဆိုရင်လည်းပဲဒေါသဇောနဲ့မလျော်ဘူးဒါကြောင့်တရားယုံဖြစ်ခွင့်မရှိဘူးကောင်းပြီတရားယုံဖြစ်ခွင့်မရှိရင်ဘုံဝင်ဖြစ်ရမယ်ဘဝင်ကြရတော့ကဥပိ္ပခာဘဝင်ရိုးရိုးဥပိ္ပခာဘဝင်ချရင်ချလို့ကိုမရဘူးဘာလို့သူပြိတ္တန်တွေကသောမနတဘဝင်ကိုဟုတ်တယ်မဟုတ်လားအဲ့တော့ဟိုပြိတ္တန်တွေတွန်းကဖြစ်ခတ်တဲ့ဘဝင်ကိုဒီမှာလာချလို့မရဘူးနော်သောမနတလည်းပဲချလို့မရဘူးဥပိ္ပခာလည်းပဲချလို့မရဘူးအဲ့တော့ရိုးရိုးဘဝင် regular ဘဝင်ချမရတော့guess ဘဝင်ကပေါ့နော်ဟေးအာဂန္တုကဘဝင်ဆိုပြီးတော့ဥပ္ပခာတကုတန်တိရဏစိတ်ဖြစ်ပေးရတယ်အဲသူဟာဒီနေရာမှာဘာကိစ္စကိုဆောင်ရွက်တယ်လဲဆိုရင်ပရိသန္တိလည်းမဟုတ်ဘူးနော်ရိုးရိုးဘဝင်လည်းမဟုတ်ဘူးသုတိလည်းဘဝင်ထားခဲ့အောင်သုတိလည်းမဟုတ်ဘူးပြီးတော့ဒီနေရာကတန်တိရဏနေရာမဟုတ်တဲ့အတွက်ကြောင့်မို့တန်တိနာကိစ္စလည်းမတတ်ဘူးတရားယုံနေရာမဟုတ်တဲ့အတွက်ကြောင့်တရားယုံကိစ္စလည်းမတတ်ဘူးသူ့မှာငါးကိစ္စရှိတယ်မဟုတ်လားနော်ကိစ္စသင်္ကန်းပြန်ကြည့်ရင်တန်တိနာငါးကိစ္စတတ်တယ်အဲ့ငါးကိစ္စတက်တဲ့ထဲကဘာခေါ်လဲတာmethod of elimination ပေါ့ဟုတ်လားတကူစီပယ်ထုတ်လိုက်ပရိသန္တိလည်းမဖြစ်နိုင်ဘူးသုတိလည်းမဖြစ်နိုင်ဘူးတန်တိဏလည်းဖြစ်နိုင်တယ်ဒရာယုံလည်းဖြစ်နိုင်ဘူးသူကြံတာဘာကြံတော့လဲဘဝင်ကိစ္စပဲကြံတော့တယ်ဒါကြောင့်မို့အာကန္တုကဘဝင်ကိစ္စတက်ပြီးတော့သူဖြစ်တယ်တဲ့နော်ဒါဟာဒရာယုံနဲ့ပတ်သက်ပြီးတော့အခက်အခဲတွေ့တဲ့အခါမှာနော်ကောင်းပြီဒါကတင်းကြိုကျမ်းမှာလာတော့ကတော့ယူယူလေးဒါလေးပဲနော်ဒါမှလို့ဒီအဖွင့်ကျမ်းနေကြတော့ဒီတဲ့ပို့ပြီးတော့ကျဲကျဲအကျဲကျဲဝုန်းဝုန်းဆူထားတာရှိတယ်နော်ဒါနောက်စာရွက်တည့်ရမှာအာဂန္တုကဧည့်သည်ဘဝင်းဆိုပြီးတော့လင်္ကာနော်လင်္ကာကြက်ထားလို့ရရတော့သိတ်ကောင်းတယ်ပြီးတော့မှအောက်ကျမှာအာဂန္တုကဘဝင်းကြတဲ့အတိမန်တောင်ဝီထီချကြအောင်မယ်ကောင်းပြီပထမပါရတော့သောမနတ်တန်ဒီဆွဲကပ်နေ၍နော်ယူလီမိษาရှိသူမှလျင်လွန်စွာတင့်ပြီအတိအဋ္ဌံတိမဟန္တဝိဘူတဟုဗုဒ္ဓအာယုံကျုံတော်၎င်း
นกูรู้ว่าตอมันนั่นเนี่ยบริษัทนี่หนีไปเลยเนาะถ้ามันรู้ตัวไม่สาอยู่สิเลยสิเราอ๋อหลวงกูเต้นเดี๋ยวเลยอดีตไอ้ทายงเล็บพี่อดีตมหันต์ตัวมึงวิบูดาเล็บพี่เดี๋ยวพยายามอายุงจงบีเนาะหูน่าตัวใส่ไหมจงตัวละกันกูทอดทอดดูสอยบีดูอะไรจีตัวตัดสั่นเลยเนาะแต่ก็แต่ก็วิธีเดิมอยู่บ่เราจะต้องนัดคู่แต่ค่ะแต่จังกามูอาวิบูดามหันต์อุมหันต์หุกามาอายุงทรงฤทธิ์ยาเนาะถ้าเราไปตอมนัดตันที่สวกันนี่อยู่ก็ลาลาไปเราใส่ยามตอมนัดปริดันตอมนัดตันเนี่ยปริดันนี่นี่แก่เลยเอริปุกุมาอวิบูดาอายุมหันต์อายุสุเลกามาอายุเนี่ยด้วยเลยเนาะด้วยดูแล้วดอดโซซอเลยนอกตะคูละแกตมะบักกูยัดละบีมากวยปะติซันอายุงคันสลียินมะยืนตะคูสัญญาปี้ดะปุกกูเตียวเนาะสัญญาปี้เดนอกมาตมะบะซะซันเนตูเลยกวยปะติซันซอซันช่อตวาเลยบอซันกวยตวาเลยซันกวยตวาละคาจารอไอ้ซันอายุงปิ๊บละอ๋องะดีซันมะซงยุซงชุงลีจินซอกูรอดอมนัตตะณะลุงมะตามะยาผิดเนาะသောသောဘောတမဘတ်ကိုရက်လက်ပြီးမှကွယ်ပသည့်ဆံအာယုံခံလျင်မယွင်းတခုဒါလည်းသောသောတုစောရီပြီးတုံသောသဆက်ရမယ်နောက်တစ်ခုပညာစုကိုရှုလေတလောတဲ့နော်ပညာတခုခုကိုရှုပြီးတော့သောသောဖြစ်မယ်ဒါလည်းပဲသောမနတပရိသတ်နေဆွဲကနေတာအကုန်လိုက်ဒါကြောင့်မို့ဒီမှာခု၄မျိုးပေးထားတယ်နော်သောမနတပရိသတ်နေနေခဲ့တယ်မိစ္ဆာရှိမိစ္ဆာအယူရှိပြီးတော့အတိအထာယုံတိမှန်တဝိပုတယုံဆိုတဲ့မြတ်စွာဘုရားအယုံကြုံပြီးတော့ဒေါသသောဖြစ်တယ်။နောက်တယောက်သောမနတပရိသဏီနေခဲ့တယ်။အာဝိဘူဒအာယုံမဟာန္တအာယုံနော်ကာမအာယုံတွေ့ပြီးတော့ဒေါသသောဆော့တယ်။နောက်တယောက်သောမနတပရိသဏီနေခဲ့တယ်။ဇန်နေရတယ်။နောက်ဇန်လျှော့ကြတယ်။အဲ့ဒီဇန်ကိုအာယုံပြုတ်ပြီးတော့ဒေါမနတဒေါသသောဆော့တယ်။နောက်တယောက်သောမနတပရိသဏီနေခဲ့တယ်။ပညာတစ်ခုခုကိုရှုပြီးတော့အာယုံပြုတ်ပြီးတော့ဒေါသသောပဲဆော့ပြန်တယ်။နော်ကောင်းပြီ။အဲ့လိုဖြစ်လို့တဲ့ဒေါသသောတို့စောရွေပြီးတုံးကံဒေါသသောတော့စောပြီးပြီတဲ့စောပြီးရင်တရားယုံချမလားမချဘူးလားတဲ့ဆိုတော့ပထမဟာဆိုရင်တရားယုံချခွင့်ရှိတဲ့ဝိထိဖြစ်နေနော်အတိမဟန္တဝိဘူဒသို့တော်ပါတဲ့တော့တရားယုံကအာယုံနှင့်တော်မသင့်တော်ကေဆိုလိုတာကတော့တရားယုံချရင်ဇောတော်ဆိုတော့ကိုသူဥပ္ပကတရားယုံချရမှာအာယုံကအတိအထာယုံဖြစ်နေတော့ချလို့မရနော်တရားယုံကအာယုံနှင့်တော်မသင့်တော်ကေအဲ့တော့ဒီတခြားဟာတွေကြတော့တရားယုံချစရာမေးဖို့တော့မလိုဘူးတရားယုံချအောင်မလားမချဘူးလားလို့ဘာဆိုတော့တရားယုံမဖြစ်တဲ့ဝိသီတွေကိုနော်ဟိုအဝိဘူဒမဟာန္တအာယုံတို့ဟုတ်လားဇန်အာယုံတို့ပညာအာယုံတို့ကြတော့ငကိုတဲ့ကူကသူကတရားယုံကြတဲ့ဝိသီတွေမဟုတ်ဘူးနော်ဒါကြောင့်မို့တရားယုံနဲ့ပတ်သက်ပြီးတော့စကားပြောရင်ပထမဟာအတွက်သာပြောတရားယုံကအာယုံနှင့်တော်မသိမ့်တော်ကဲချင့်မြော်တခင်ဘဝင်ဆင်းလီတဲ့။ကဲဒါဖြစ်ရင်တရားယုံမကြနိုင်ရင်တရားယုံသာဖယ်ထားဘဝင်ချကြစုနော်ချင့်မြော်တခင်ဘဝင်ဆင်းလီမူရင်းတန်တေမလျော်ပေသည်နော်ဘဝင်ချမယ်ဆိုရင်လည်းပဲသူကဟိုဥပ္ပခာဘဝင်ချအမှာဟိုအဲမူရင်းပရိသန်တေကသောမနတပရိသန်တေဖြစ်နော်ဒါကြောင့်မို့ချင်းမြော်တခင်ဘဝင်ဆင်းလီမူရင်းတန်တေမလျော်ပေသည်တို့နေခက်ခဲအချက်သေးဝဲတဲ့နော်အခက်ခဲတွေ့နေပြီတဲ့ဆက်တွဲဟံပြုအာဂန္တုဟုတခုဘဝင်စัจ जा ဝင်သည်အရှင်ဇယမိန်ခွန်းဒီနော်ဒါဆရာတွေဒီလိုပဲပြောကြတယ်လို့ဆိုလိုတာပေါ့လေသိကောင်းတယ်ဒီလင်္ကာလေးနော်ဒါအာဂန္တုကဘဝင်ကြတာနဲ့ပတ်သက်ပြီးတော့ဝိသီ၄မျိုးဒီမှာဖြစ်ရပေါ့နော်ဒီအတိအဋ္ဌာယုံเนาะအတိမဟန္တဝိဘူဒတွေ့ပြီးတော့အာဂန္တုကကြားတယ်เนาะတခုကတော့ပါတော့အာဝိဘူဒအာယုံမဟန္တအာယုံကာမအာယုံတွေ့ပြီးတော့အာဂန္တုကဖွင့်ချရတယ်နောက်တခုကမေဃုအာယုံเนาะကွယ်ပတ်သိဇံအာယုံခံရင်းမယွင်းတခုဇာဒါဇံဆိုတော့ပါတယ်မေဃုမဟုတ်လားမေဃုတရားအဲမေဃုအာယုံနောက်တခုကပညာစုကိုရှုလေတော့ပညာအာယုံဒါ၄အာယုံပြုတ်ပြီးတော့သောသောစောမယ်နော်သောသောစောလာရင်တရားယုံတချို့ဝိသီမှာတရားယုံချခွင့်တော့ရှိပါရဲ့သို့တော်ချလို့မဖြစ်ဘာကြောင့်အာယုံနှင့်တော်မသိမ့်တော်ကဲဥပ္ပခာတရားယုံချရင်အတိအဋ္ဌာယုံနဲ့မလျော်ဘူးတဲ့
ช่นหยอดตะเคียนบุญวินสิ้นลีมูยินตันเดมะลยอบีรีเนาะบุญวินชะเปียนเนาะเลยเวอุปกาบุญวินชะมาสรมูละวากะปฏิทันดีเนี่ยก็มะลยอเปียนบูเตะโตนี่แกแค่อัจฉะแท้เวเสร็จต้วยหันปิอากันตุหุตะคุบุญวินสัจจาวินทีอะชินสยะมิงกุนดีถ้าจังหมดอุปกาตะหะกุตันติรณะสิกขาดีเนี่ยมาเอเดบุญวินอภิเนี่ยဖြစ်ပြီးတယ်နော်ဘုံဝင်ကိစ္စတက်ပြီးတော့ပဲသူကဒီနေရာမှာဝင်ပေးရတယ်သူမှဒီလိုမဝင်လိုက်ရင်ဝီတီကြီးကိုကားနဲ့ဘဝကြီးပြတ်သွားပုံရရှိတယ်ပေါ့ဒါကြောင့်မို့သူကဘုံဝင်ကိစ္စကိုဆောင်ရွက်ပြီးတော့ကူညီပေးတယ်တဲ့ဒါအာဂန္တုကဘဝင်လို့ဆိုတာနော်ကောင်းပြီအဲ့တော့အဲ့ဒီအာဂန္တုကဘဝင်ကြတဲ့ဝီတီနော်တစ်ခုပဲလုပ်ကြပါဟုတ်လားဝိဘူတအတွက်လည်းလို့ရင်လည်းရပါတယ်နော်အဲ့တော့အာဂန္တုကဘွင့်ကြတဲ့အတိမဟန္တာယုံဝီထီဆိုတော့အတိမဟန္တာယုံဖြစ်ပေမဲ့လို့တရားယုံချလို့တရားယုံချဖို့လို့မလားမလို့ဘူးချလို့ကမရဘူးနော်ဒါဖြင့်ရင်ကိုင်းဘယ်လိုလဲလို့လဲစမ်းဟိုပထမဆုံးကဘွင့်ပေါ့လေဟုတ်လားနောက်ပါလေအတိတဘွင့်ဘွင့်ကဆရဏဘွင့်ကုပိစီတာပင်စဒွါရဝေဇံစကုဝေညင်မဲ့ထားကြပါလို့နော်စကုဝေညင်တံပတိဆိုင်တန္တိရဏဝုထောစောခုနှစ်ကြိမ်ဒီနေ3 4 5 6ခုစောခုနှစ်ကြိမ်နောက်မှာဒရာယုံဒရာယုံမလာနဲ့တော့စောခုနှစ်ကြိမ်နောက်ကကဲ့ရတခုကပါတော့အာဂန္တုကဘဝင်နော်အဲ့ဒီအာဂန္တုကဘဝင်ဖြစ်ပြီးတဲ့နောက်ကြတော့မိမိမူလရိုးရာဘဝင်ပေါ့တောမနတဘဝင်ပဲဒါကြာသွားပြီပြည်နယ်တော့လည်းသုံးလသပွင့်လေးလိုက်ရောဟုတ်ပြီလားနော်ကြင်ပြန်ချလိုက်ကြအောင်ဆိုအတိဒဘဝင်ဘဝင်ကဆလနာဘဝင်ကုပိစေတာပင်စဒွာရဝေဇံစကုဝေညင်တံပတိဆိုင်တန္တိရဏဝုထောဇောခုနှစ်ကျင်းအာဂန္တုကဘဝင်မူလဘဝင်မူလဘဝင်ဆိုဒီနေရာမှာသုံးလသပွင့်ပေါ့အာဂန္တုကဘဝင်ကပါနော်ဥပ္ပခာတကုတန်တေရနာအဲ့တော့သူပရိသန္တိနေခဲ့တာကဆိုတော့ကမဟာဝိပဿိနဲ့ပရိသန္တိနေခဲ့တယ်ပဲဆိုတော့နော်ဒါမှလို့အကန္တုကဘဝင်ကြတော့ကိုတော့ပါတော့ဥပ္ပခာတကုတန်တေရနာပဲဖြစ်တယ်နော်ဒါဆရာအမြရဲ့အယူအဆပေါ့လေအဲ့ဒီလိုတစ်ချိန်ဖြစ်ပြီးတဲ့နောက်ကြတော့ကိုမူလသောမနတဘဝင်ပဲကြတော့ဒါအကန္တုကဘဝင်ကြတဲ့အတိမဟာတယုံဝိသီတဲ့အဲ့ဒီတော့ကိုအဲ့ဒီအာဂန္တုကဘဝင်စိတ်ဟာဘယ်ကိုအာယုံပြုတ်တယ်လဲဟောလာပြန်ပြီနော်ဘယ်အာယုံပြုတ်တယ်လဲဆိုတာလေးကရှိသေးတယ်အဲ့တော့ဆိုပါတော့အခုဒီဝိသီဟာမြတ်စွာဘုရားကိုမြင်ပြီးတော့ဒေါသဖြစ်တဲ့နော်မိစ္ဆာဒိဋ္ဌိပါကြတဲ့ဝိသီလို့ဆိုကြစို့အဲ့တော့ငကောမှတ်ထားခဲ့တဲ့အတိုင်းဆိုရင်ဒီဘဝင်ဟာဝိသီအတွင်းမှာပဲရှိသေးတယ်မဟုတ်လားအဲ့တော့ဘုရင့်ကအာယုံပြုတ်ရမလားညစွာဖရာကိုပဲအာယုံပြုတ်အောင်ဆိုရယ်အတိပ္ပယ်မရှိလားနော်ဒါပေမဲ့လို့မဟုတ်ဘူးတဲ့နော်ဟောကြည့်ဝီတိတခုထဲမှာအာယုံမတူတာလေးတွေတွေ့တွေ့နေရပြီဟုတ်လားရေပုံရံအပြင်ပြောမယ်ဆိုရင်ဝီတိတခုထဲမှာပါတဲ့စိတ်တွေဟာတူသောအာယုံကိုယူရမယ်ဟုတ်လားဟောအခုဒီမှာကြတော့ကြည့်ဒီအာခန္ဓုကဘုံဝင်ဟာအဲ့ဒီပစ္စုပန်အာယုံကိုမယူဘူးတဲ့နော်နှုတ်ဘာကိုယူတယ်လဲဆိုတော့သူအလေးအကျက်များတဲ့ကာမအာယုံတစ်ခုခုကိုယူတယ်တကယ်၍ဒီပုဂ္ဂိုလ်ကဒီပါလဲကြိရှုတာနဲ့ပတ်သက်ပြီးတော့အလေးအကျက်များကြတယ်ဆိုရင်လည်းပဲယူပါယုံတစ်ခုခုပေါ့နော်အာနားထောင်တယ်နဲ့ပတ်သက်ပြီးတော့အလေးအကျက်များကြတယ်ဆိုရင်လည်းပဲနားထောင်တယ်နဲ့ပတ်သက်အတန်တစ်ခုနဲ့ပတ်သက်တဲ့အာယုံပေါ့အဲ့ဒီလိုအာယုံကိုယူပြီးတော့ဖြစ်တယ်ဒါကြောင့်မို့တဘဝမှာပဋိသင်္ဍေဘဝင်စုတိဟာတမျိုးတည်းတစ်ခုတည်းဖြစ်ရမယ်ဆိုတာဟာလည်းပဲဒီအာဂန္တုကဘဝင်မှာတော့မဟုတ်ဘူးပေါ့နော်ဒါချွင်းချက်ကလေးလာဖြစ်တယ်တခါဒီဝိတိတစ်ခုတည်းမှာပါတဲ့စိတ်တွေဟာတူသောအာယုံယူရမယ်ဆိုတာဆိုတဲ့စကားမှာလည်းပဲဒီဟာလေးဟာချွင်းချက်လာဖြစ်တယ်နော်ခုနကလည်းပဲဟိုမဲ့ဝိတိမှာလည်းပဲချွင်းချက်ပြောခဲ့ပြီနော်အေးဒါကြောင့်မို့ဒီဥပ္ပခာတကုတန်တိရဏ
อาการลูกก็บ่เว้นอภิเนี่ยผิดแต่อุปกาตะกุตันตินละสิทธิ์หาดีวีทีเด้มาผิดต่อแล้วเป้อายุจ่ะတော့ดีวีทีเนี่ยอายุก็ไม่อยู่บุเนาะมิมิเล็จแจ่มยาเด้นกูนอกก็เล็จแจ่อเล็จแจ่มยาแก่เด้อายุก็ไม่อยู่พี่รอผิดเด้ก็มีตาทีนี้ตราอายุก็ตั้มมาชินสุดแล้วคันเนาะน่ะปี้ตัวเออโหปฐมสาวิเอาซ้อมมาจิเลยซะมาเปลี่ยนไปแล้วเนาะอาการทุกข์บวินสุบิ๊ดပြောท่ารามาปฏิออกก็ต้อสอดาต้อมนันตปฏิทันดีบ่เนาะอายุออกมาขึ้นเนี่ยอายุนี่ไปท่าเลยบ่าเนาะอติไอถายุงอติมหันตวิบูฑะเนาะปิ๊ดมหันตายุงอวิบูฑายุงขึ้นเนี่ยมเหกุอายุขึ้นเนี่ยปัญญาอายุขึ้นเนี่ยสอก็ดีเนี่ยมาบาซ้อซ้อมามะเลยโดดซ้อซ้อยามเนาะตะชาซ้อซ้อยังอาการุกะบุญเนี่ยบามามาปัดตะတော့ไอ้โดดซ้อซ้อนองตรายุงก็ไม่จะอูเจ็ดฉิขัดตะราก็ไม่จะอูรู้สู้ล่ะเนาะโดดซ้อนองตรายุงไม่จะเนี่ยถ้าจังหมูโดดซ้อนองบาจะแหละอาการุกะบุญจะแหละไอ้อาการุกะบุญหาเบสิกแหละอุเบกขาตะหกตันติรณะบากิสสะตัดแหละอาการุกะบุญกิสสะเว้ยบ่บุญกิสสะตัดเนาะอายุนี่တော့ยิบก่อนดิบาอายุปุ๋ยเลยนอกกะเนาะเออลิเจ็ดมากแก่ตัวกามอายุถ้าจังหมดตะอายุเนี่ยปัดไปแล้วยิบุญะหมัดตาท้าเสียก็บาสิเลยโทมนัสตะซ้อเนาะโทมนัสตะตราโยเนาะอุเบกขาซ้อเนาะอุเบกขาตราโยหละตันกริยาซ้อเนี่ยปัดตะละตะชาซ้อเนี่ยจ้ะรออกูหัวใต้บ่อกูสาย่อมายี้ถ่าได้ใต้เนาะดอโตซ้อนองဆိုရင်อุเบกขาตราโยเนี่ยบ่ဝင်ဆိုရင်ละอุเบกขาบ่ဝင်จ้ะပြီးတော့တခါဒီอายุเนี่ยวิบัติเนี่ยหี่တဲ့ခါမှာอนิจจายุဆိုရင်อกุตระวิบัติฉะไอฐะอมิสัตตายุဆိုရင်กุตระวิบัติฉะอติไอถายโยဆိုရင်กุตระวิเวชะပြီးတော့มาတခါအဲ့ဒီထဲကတန်တိရဏနဲ့တရားယုံကိုသောမနတာချာเนาะပြီးတော့ဗာလဲတဘွားမှာပရိသတ်နေပွင့်สุติတမျိုးတည်းဖြစ်တယ်ဒါအခြေခံနားလည်ထားမယ်အမှန်တော့ဒီစကားကပိစမဘိုင်းကြမှာပြောတဲ့စကားအဲဒါမလို့အဲ့ဒါလေးကဒီမှာနားလည်ထားမှာခုနဒီအာကန္တုကဘုံပြောတဲ့ခါကျတော့ရှင်းတယ်เนาะပြီးတော့ကိုကာမဇောကာမတ္တဝါကာမအာယုံသုံးပါးစုံမှာတရားအောင်ကြားနိုင်တယ်ပြီးတော့ဘယ်ဝိသီမျိုးမှာတရားအောင်ကြားနိုင်လဲအဲအတိမန္တာယုံဝိဘူတာယုံသုံးပါးလာတရားအောင်ကြားနိုင်တယ်အဲဒီအခြေခံကိုမှတ်မိပြီးဆိုရင်ခုနအာကန္တုကဘဝင်ကိုပြန်စဉ်းစားကြည့်ရင်ရှင်းတယ်နော်ဒီအခြေခံကိုမမှတ်မိဘူးနားမလည်ဘူးဆိုရင်အာကန္တုကဘဝင်လည်းရှုပ်နေမှာဟုတ်လားအဲ့တော့ဘာကြောင့်အာကန္တုကဘဝင်ဒီမှာဝင်ဖြစ်ရလဲဘာကြောင့်တရားယုံကမကြနိုင်ရတာဘာကြောင့်ရိုးရိုးဘဝင်ကမကြနိုင်ရတာလို့ဆိုတာလေအကုန်လုံးဒီမှာဆက်သွဲတယ်နော်အချက်ကလေးသိပြီးရင်ဒါနားလည်ဖို့ရှိပါရဲ့ဟုတ်လားဒါကြောင့်မို့အာကန္တုကဘဝင်ခြားတဲ့ဝိသီဆိုတာဘုရုမာတာဖြစ်နိုင်လဲသောမနတပရိသဏနေနေခဲ့တဲ့လူမာတာဖြစ်နိုင်တယ်နော် तू ဟာဘယ်လိုအာယုံနဲ့တွေ့တဲ့ခါမှာဖြစ်နိုင်လဲအတိအိဋ္ဌာယုံအတိမဟန္တာဝိဘူဒမဟန္တာယုံအဝုဒာယုံမေကုအာယုံပညာအာယုံတို့တော့ဘာလဲဆိုကြတော့ဒေါသောဆိုတာနော်ဆိုရေးကြပါအဲအဲဒီဒေါသောဆိုတဲ့နောက်အာတရာယုံချမရတော့ဒါအောင်လဲချမရဘူးဘဝင်လည်းပဲယူဘဝင်ချမရဘူးအာကန္တုကဘဝင်ချတော်တော်တော်ဆန်းတယ်နော်ယူဘဝင်ချမဖြစ်လို့အငှားဘဝင်ချတယ်အဲ့တော့သင်ညူကျမ်းကတော့တာမညာလေးပြောတာကိုနော်အဖွင့်ကျမ်းနေကြတော့အခုလင်္ကာမှာလာသလိုခွဲချမ်းစိတ်ဖြာပြီးတော့ဒီလင်္ကာဟာဟိုကန်းတယုံဆရာတော်လို့ခေါ်တယ်ဆရာတော်ဥစဉ်ငါပြုံးသားနော်တောင်မျိုးဆရာတော်လို့လည်းခေါ်တယ်အဲ့ဒီဆရာတော်ရေးတဲ့ကျမ်းစာတွေကသိကောင်းတယ်ဒီဟာလေးရထိုင်တော့ပြောလို့လည်းကောင်းတယ်စဉ်းစားလို့လည်းကောင်းတယ်နော်မမေ့နိုင်တော့ဘူးဟုတ်လားအဲပြန်ဖတ်လိုက်ကြစမ်းပါအဲ့ဒါဘာလဲတော့သောမနတ္တံဒီဆွဲကပ်နေ၍
ยูลีไม่สาชิดูมาเลยลงว่าเต็มบีติไดทันติมหันตวิบูดาหุพุทธอายุงจงโดลกังแต่จังกามูอวิบูดามหันตหุกามาอายุงสงลีติยะตมาบักกูยัลละบีมะกวยปะติสันอายุงคันเลี้ยงมะยวนติคุปิญญาสุโกชุลีตโลโสตโสตุสออยู่ปี้ตงตรายุงกาอายุงหนึ่งดอมะตึนดอเกฉิ่มเหมอตะคินบวนสิ้นลีมูยิ้นตันดีมะลยอเปดีโตณีแค่แค่อัจฉะแท้เวเสร็จต้วยหันปิ่อากันตุหุตะคุบวนสัจจาวินทีอะศีสยะมิงกุนดีเนาะอากันตุกะบวนเนี่ยเออดีมากูอ่ะပြောနိုင်မှုကပါရောတရားယုံကအာယုံနှင်းတော်မသိတော်ခဲ့ဒါဘယ်လိုလဲနော်ဘာကြောင့်အာယုံနဲ့မသိတော်တော့ဘာတရားယုံချမှာမို့လဲဒါကိုပြောနိုင်ရမယ်စောလိုက်ပြီးတော့တရားယုံကဥပိ္ပခတောင်ချမှာဒီမှာအာယုံကတိအဋ္ဌာယုံဖြစ်နေချလို့မရဘူးနော်ချင်းမြော်တခင်ဘုံဝင်စင်းလီမူရင်းတန်တေမလျော်ပေဒီဘာကြောင့်မူရင်းတန်တေကမလျော်ရတာတော့နော်တော့ဒေါမနတ္တဆိုအောင်ဖြစ်နေလို့ဟုတ်တယ်မလားမူရင်းတန်လီဆိုတော့ပါတော့သောမနန္ဒပရိသောမနန္ဒအလေအဲသောမနန္ဒပရိသန်လီဆိုတော့သောမနန္ဒဘုံချအောင်နော်အဲအဲ့အဲ့ဒါလေးကိုရှင်းပြတာချင်းမြောင်တခင်ဘုံစင်းလီမူရင်းတန်တွေမလျော်ပေတိတို့နေခဲ့ခဲ့အချက်တဲဝဲဆက်တွဲဟန်ပြုအာကန်တုတခုဘုံစာကြဝင်တယ်အရှင်ဇယမင်းကွန်းဒီဟောဥစဉ်တို့နောက်တော့ကဟိုပင်စဒွါရမှာဝီတီဘုံဘယ်နှခုလို့ပြောကြတယ်85ဝီတီလို့ပြောကြတယ်ဟုတ်တယ်မလားအကန်လူကပွင့်ချတဲ့ဝီဒီထဲမှာဆိုရင်မဲ့တော့ကိုယ်စင်ကမကပဲမဟာအတိမန္တာယုံမှာနှစ်ဝီဒီဖြစ်နေနော်ပြီးတော့မဟာတာယုံမှာလည်းပဲဒီလိုပဲဒီဟွာချလို့ရတာရှိသေးတယ်အဲ့လိုသာတွေ့မှာဆိုရင်တော့ဝီဒီတွေအများကြီးဖြစ်သွားပြီခင်ထားပါတော့ဟိုယူရိုးယူစင်တိုင်းအဲကိုယ်စင်ကပဲမလဲမှတ်ရအောင်ပါနော်ကောင်းပြီအဲ့ဒါဟာတရားယုံနဲ့ပတ်သက်လို့မှတ်သားပွေပေါ့နော်တရားရမဏနိယမလို့ပါဠိလိုတော့ခေါ်တယ်တရားယုံကိုသတ်မှတ်ခြင်းတဲ့အဝီထိဆိုတာဝီထိကိုလေ့လာတဲ့အခါကျအထာရီကအကုန်လုံးပေါင်းလေ့လာတာဒါမှမဟုတ်ဝီထိတကူတည်းနဲ့တင်အများကြီးလေ့လာနိုင်တယ်နော်နောက်ခါပဋ္ဌာန်းနားလည်လာပြီဆိုပဋ္ဌာန်းနည်းတွေရောဝင်ဦးမယ်ဒီမှာအခုဆိုရင်စိတ်တစ်ခုကိုဒီစိတ်ကဟောလားဘယ်ဟာကိုယူရမလဲဆိုတော့တံပလီဆိုင်တော့ထားပါတော့တန်တီနာဆိုဘယ်တန်တီနာယူရမလဲအာဘာလို့ဇောဆိုဘယ်ဇောယူရမလဲတရာယုံဆိုဘာယူရမလဲအကုန်လုံးကအတိအချာတိကျတတ်မှတ်ထားပြီးသားလေနော်အဲ့ဒီထဲမှာအခု regular မဟုတ်တဲ့ဟိုအခက်အခဲဝင်တွေ့တဲ့ခါကျတော့လာခဲ့ဒါလည်းဥပကတန်တီနာကငါဘဝင်ပေါ့လေနော်အဲ့ဒီလိုတဲ့ဝီတိတွေကအလွန်အာဘာလဲစိတ်ဝင်စားဖို့သိကောင်းတယ်ဟိုအာယုံရယ်နော်စိတ်သိယုတ်လို့ခေါ်တယ်ဗာစိတ်ဗာစိတ်တွေရတယ်ဆိုတာရယ်မိယာရယ်နော်နောက်ခါကျတော့ဘယ်ပုဂ္ဂိုလ်ဖြစ်တယ်ဘယ်ကွန်ဖြစ်တယ်ဆိုတော့လာလေဦးမယ်ထားပါတော့ကိုင်းဒါဟာဒီနေ့တရားယုံတတ်မှတ်ခြင်းနော်ပြီးသွားပြီပေါ့ဗျာနောက်ပါဆိုရင်သောတတ်မှတ်ခြင်းလာလေနောက်ကဝိသီတွေကိုကြည့်ပြီးတော့ဟုတ်လားတစ်ကြိမ်သာဆောရဲဆောနော်နှစ်ကြိမ်ဆောရဲဆောသုံးကြိမ်ဆောရဲဆောပြီးတော့ပါတော့ခုနှစ်ကြိမ်ဆောရဲဆောဟုတ်လားဟဲ့အဲ့ဒါတွေနည်းနည်းအားကြီးရှာခဲ့သမ်းပါဟုတ်လားအော်နောက်ပါကြတာအကုန်လုံးသွားမှာဟုတ်လားတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်ငါးကြိမ်ခြောက်ကြိမ်ခုနှစ်ကြိမ်သွားတော့လေကိုရှာမယ်နော်အခုတွေ့ပြီတာခုနှစ်ကြိမ်တွေ့ပြီပြီနော်ပြီးတော့ပါလားခြောက်ကြိမ်လည်းပဲတွေ့ပြီပြီဆိုရပါစို့ဟုတ်လားခြောက်ကြိမ်ခုနှစ်ကြိမ်ဆော့နိုင်တယ်ဟုတ်လားတစ်ကြိမ်လည်းတွေ့ပြီပြီနော်အကြိမ်များစွာလည်းတွေ့ပြီပြီဟုတ်တယ်မလားတမပါဠိဝီရိကြတော့ဇန်ပြောင်းဝင်စားတဲ့ဟာကြတော့အကြိမ်များစွာအဲနောက်ထပ်လာလေဦးမယ်ไม่วิธีจะ
ဒီနေ့မေဂဝေတီချတယ်